ချင်းပြည်နယ်ဟာခါနယ် ချန်တလန်မြို့တွေမှာ နိုဘာလ 6ရက်နေ့ မနက်ပိုင်းတိုက်ပွဲတွေကြောင့် စစ်သားနယ်ရဲ 11ယောက်သေဆုံးပြီး ဒဏ်ရာရသူတွေရှိခဲ့တယ်လို့ ချင်းမြို့သားတက်ဦး CNF တာဝန်ရှိသူကပြောပါတယ် စစ်ကောင်စီကသူတို့ရဲ့အနှောရထားစစ်စီကိုလက်တွေ့အကောင်အထည်ပေါ်လာတာကြောင့် ရပ်ပိုင်းအတွင်းချင်းပြည်နယ်မှာ ထိတွေ့တိုက်ပွဲ 13ချိန်နီးပါးရှိလာပါတယ် ဒီသတင်းကိုတော့သုတချန်သာကပေးပို့ထားပါတယ်ရှင် November 6日 မနက် 4:00 နဲ့ 5:00 ကြားမှာချင်းပြည်နယ်ဟာခါမြို့ပေါ်ကစစ်ကောင်စီလုံခြုံရေးတန်းကိုချင်းပူးပေါင်းတပ်ဖွဲ့ကဝင်ရောက်ပစ်ခတ်တာကြောင့်စစ်သား 9 ယောက်သေဆုံးပြီးဒဏ်ရာရသူတွေရှိခဲ့တယ်လို့ချင်းမျိုးသားတပ်ဦး CNF တာဝန်ရှိသူကပြောပါတယ်။ဟာခါမြို့ပြည်နယ်ရဲစခန်းအပေါ်ဘက်မှာတပ်ဆွဲထားတဲ့ပြည်နယ်ရဲအရံတပ်ရင်းကိုလည်းတစ်ချိန်ထဲမှာချင်းပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးရဲတပ်ဖွဲ့ဝင် 6 ဦးသေဆုံးသွားပါတယ်။ဟာခါမြို့မှာတိုက်ပွဲဖြစ်တာနဲ့တပြိုင်နက်ထန်တလန်မြို့မှာလည်းတိုက်ပွဲ3ချိန်ဖြစ်ပွားခဲ့ပြီးထိခိုက်သေဆုံးမှုအခြေအနေတွေကိုအတိအမပြုနိုင်သေးပါဘူး။ စစ်ကောင်စီကမနက်ပိုင်းတိုက်ပွဲမှာပြစ်ခတ်လိုက်တဲ့လက်နက်ကြီးကြောင့်ထန်တလန်မြို့ဘာသာရေးမိဘမဲ့ကေဟာမီးလောင်ပျက်စီးသွားတယ်လို့ချင်းမျိုးသားတပ်ဦး CNF တာဝန်ရှိသူကပြောပါတယ်။ဒီနေ့အမိုးလေးနိုင်နဲ့နားနိုင်ခံပါတော့။အဲ့ဒီမှာဒီအခါမြို့ထဲမှာအနေရမှာကျွန်တော်တို့တိုက်ပွဲဖြစ်တယ်။ပြီးတော့အဲ့ဒီချိန်မှာပဲထန်တလန်မှာအကျဉ်းတကာတဲ့တိုက်ပွဲ3ချိန်နေပေါ့။ဖြစ်တယ်ပေါ့နော်။ အခါမှာကကျွန်တော်တို့ဒီစစ်ကောင်စီဒီစခန်းချရအောင်ချွန်ရေးတိတ်ကိုကျွန်တော်တို့ဥပဒေပေါ်ကပြလိုက်တယ်အဲ့ဒီမှာစစ်ကောင်စီကမအားရောက်ကြတယ်ပြီးတော့ပြည်နယ်ရေးစခန်းရဲ့အပေါ်ထက်မှာထားတဲ့ခွင့်ပြုကြောင်းမှာတတ်ဆွဲတယ်ပြည်နယ်ရေးအရံတိုက်ရင်းကိုကျွန်တော်တို့နဲ့တိုက်ပွဲဖြစ်တဲ့ စစ်ကောင်စီကချင်းမြောင်ပိုင်းမှာနေမီထိန်းချုပ်ဖို့ကြိုးစားနေတယ်လို့ချင်းမြောင်တောင်ပိုင်းမင်းတပ်မတူပြည်ဒေသမှာလဲတာလွန်အင်အားသုံးနေတာကြောင့်ထိတွေ့တိုက်ပွဲတွေဆက်တိုက်ဖြစ်နေပါတယ်။နိုဝင်ဘာ9ရက်နေ့မနက်ပိုင်းကမင်းတပ်မျိုးနေဆက်တမိုင်နဲ့မိုင်40လုံးမှာအပြန်အလှန်ပစ်ခတ်မှုတွေရှိခဲ့ပါတယ်။ နိုဝင်ဘာ4ရက်နေ့ကမင်းတပ်မတူပြည်ဒေသကိုဝင်ရောက်လာတဲ့စစ်ကောင်စီလမ်းကြောင်းကို CDF တွေကမိုင်းခွဲတိုက်ခိုက်တာကြောင့်စစ်သား 25 ဦးထပ်မံနေသေဆုံးခဲ့ပါတယ်။ဒေသခံ CDF တွေကတော့နေမီကျွမ်းကျင်မှုကိုအားပြုပြီးပျောက်ကြားစနစ်နဲ့ခုခံတိုက်ခိုက်နေတာဖြစ်ပါတယ်။ CDF ကြတော့လက်တရှောင်လုံးရှိနေတာပဲဆိုတော့တိုက်ပွဲတော့ဆက်ဖြစ်နေတဲ့ပေါ်ပဲ။ဟိုမနေ့ကကျတော့ကျွန်တော်နောက်ကနေလိုက်ကြည့်တာပြီးပေါ့နော်။ဆိုတော့ရှေ့ကနေစောင့်နေတယ်လူတွေလည်းသူတို့ရှေ့ကစောင့်နေတယ်ကမရောက်သေးတာပေါ့။အဲ့လိုမျိုးပေါ့လေ။အဲ့လိုမျိုးကြောင့်မနေ့ကတော့တိုက်ပွဲအပြင်းထန်မှာဖြစ်ဘူးပေါ့။ နည်းနည်းပါးပါးလောက်ပဲကြကြခါကြဖြစ်တာပေါ့အဲ့ဒါနဲ့ဒီရပိုင်းတွင်လည်နောက်ညက်ဆုံးရတော့အနည်းဆုံးတိုက်ပွဲတော့ရှောက်ဖြစ်ဖို့ရှိမယ်အနည်းဆုံးညက်ဆုံးရတော့စစ်ကောင်စီရဲ့အင်အားသုံးအကြမ်းဖက်မှုတွေကြောင့်မင်းတပ်မျိုးနဲ့ထန်တလန်မျိုးကပြည်သူတွေဟာမြို့လုံးကျွတ်စစ်ဘေးရှောင်နေကြရပါတယ် ဟာခါမျိုးကထောင်ထဲချီတဲ့ပြည်သူတွေဟာလည်းမြို့ကိုဆုံးခွာနေကြရပါတယ်။ချင်းပြည်နယ်တစ်ခုလုံးမှာစစ်ဘေးသင့်ပြည်သူ9000ကျော်ရှိနေပြီးစားနပ်ရိက္ခာနဲ့စေဝါးတွေအေးအေးကြီးလိုအပ်နေပါတယ်။ချင်းမျိုးသားတပ်ဦး CNF နဲ့ဒေသရင်း CDF တွေပူးပေါင်းပြီးအပြန်အလှန်စစ်ထိုးနေတာကြောင့်တီးတိမ်ဖလန်ဟာခါထန်တလန်မတူပီမင်းတပ်ကံပတ်လက်မျိုးနယ်တွေမှာတိုက်ပွဲတွေခက်ခဲစိတ်ဖြစ်ပေါ်နေပါတ